ယနေ့သာသနာတော်နှင့်2000ခုနှစ်သက္ကတိခုနှစ်လာဇန်6ခရစ်နှစ်2019ခုနှစ်ဒီဇင်ဘာ2ရက်နေ့ကောင်းမြတ်တဲ့ခြင်းမင်္ဂလာရှိတဲ့ညချမ်းကာလသာသနာရေးနေခြင်းမူဝင်ကြီးသဘူတိရိဗိမှန်တော်ကြီးတွင်ဝယ်မတ္တိဓမ္မဒါနကုသိုလ်ရှင်များဖြစ်ကြတဲ့ယန္တရကဥဝင်းဘုံမောင်ယန္တိကမတော်နင်းနွယ်စိုးသမိမလဝမေမအီချစ်မေဒလမြို့နယ်ရန်ကုန်မြို့မိသားစုများမတီးလို့ဇေကျင်းပါပြုလုပ်ကြသဖြင့်ဦးဇင်းတို့မျက်မှောက်သို့ဘဝဘဝတန်တာရကတောကြကုန်သောတရားလူခံရန်ရောက်ရှိလာကြတဲ့ဆွေတော်မျိုးတော်ပေါင်းသူတော်ကောင်းတို့ကိုဓမ္မဒါနအမတ္တအနေအားဖြင့်ကျေးဇူးဆက်ဟောကြားပေးလိုအပ်သည်မာတို့ခန္ဓာလို့အမည်ရတဲ့တရားတော်ဗတရားပါလိမ့်အဲ့လေပမာတို့ခန္ဓာထိုတရားထိုဒေသနာယနေ့ညကျေးဇူးဆက်ဟောကြားမည်ဖြစ်လေသောကြောင့်ဟောကြားသည်မိတရားမနာကြသည်မိမာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့တရားပိုင်ရှင်ဖြစ်တော်မူတဲ့ဘုံတော်၆ပါးသခင်သဗ္ဗညုဖယားရှင်ကိုယ်တော်မြတ်ကြီးကိုပိဋကတော်လာနမောတသဘုရားရှင်ကိုဖြင့်၃ချိန်ပြိုင်တူညီညာစွာရွတ်ဆိုလို့ရှေးဦးစွာပူဇော်ကြအောင်ဆိုနမောတဘဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓသာနမောတတ္တဗုဒ္ဓတော်အရဟသမ္မာသမ္ဗုဒ္ဓသာနမောတတ္တဗုဒ္ဓတော်အရဟတောသမ္မာသမ္ဗုဒ္ဓသာအရဟတောလူမင်းနမင်းမြမမင်းတို့ဤဝိဇင်းကိုခံယူတော်မူထိုက်ပါဗေဒသောအရဟတောစိတ်ွယ်ရာအယက်၌ပင်မကောင်းမှုမှန်သမျှတို့ကိုပြုကျင့်တော်မမူပြောဆိုတော်မမူကြံစီတော်မမူတတ်ပါဗေဒသောအရဟတော1500ကိလေသာမှန်သဘုံရန်တို့ကိုအရဟတ္တမမတ္တံလျက်ဖြင့်ပဲပြောကုန်တွင်အောင်မြင်တော်မူပြီးထသောအမသံဗုဒ္ဓတာဒုက္ခသမုဒယနိတော်မကမိသာလေးသိဇာကိုဇယမကုတယံဘုညံတော်ဖြင့်မိမိကိုယ်တော်တိုင်ထိုးထွင်း၍သိမြင်တော်မူတတ်ပါဝိထသောအိတရိယဓမ္မယသသီရိကာမပယတမိပေါင်း၆လီနှင့်ပြည့်စုံတော်မူပါ၏ထသောထိုဘုံတော်၆ပါးသခင်သဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေမယံယုတ်နဏဗျာငါးခန္ဓာဟုသူငါသမုတ်တရားဟောတရားနာဖြစ်ကြကုန်သောဘုရားတပည့်တော်တို့သည်နမောနမမဘုရားကုံတော်အောင်ညော်၍ယောသိမြန်နုလက်ဆောင်မူကရှေခိုးဦးညွှလိုက်ပါ၏မြတ်စွာဘုရားမြတ်စွာဘုရားတရားချေခင်စိတ်ကောင်းဝင်ကြတဲ့တရားနာပိဋကပေါင်းသူတော်ကောင်းတို့နဲ့အတူတကွ31ဘုံရဲ့ဆယ်မျက်နာအနန္တစัจ java လာမှာရှိကြတဲ့တရားတတော်တွေဘေးရန်ကင်းကွာကျမ်းမှချမ်းသာကြစေဖို့မေတ္တာဓာတ်တွေဖြန့်ဝေလို့ပို့လို့ကြရအောင်
Midabu Zavaglimia goes in. Kama along the dear chicken draws in doga. Tongaozi behind you, Ninas, where you so lo meda Buddha Jaya. Oh. Dadawa miyazwa Piyam Chanda javasi Dadawa miyazwa Piyam Chanda javasi Tashi Jama Saichanda Luya Sanda Divasi ဒီဂာယုဂာတယတံကိုကြော်လန့်နိုင်ကြကုန်သည်ဘဝတုဘဝန္တုကောင်းစွာမသွေဖြစ်တော်မူနိုင်ကြပါစေကုန်သတည်းတ
chicken, say, go when you're the Diana Beda, Bound Drogondo, Nedu. Those of Yazwa Tadawa, Lombe and King Wajama, Chanda Javazi, Kangu Luya Sanda, Piwa Javazi, Lomeda, Adida, Meda, Batana, Yaninya, the mother of Insadin, Lupe Mavi. Lulam yadare iria bogliru yada the lobby beyond time bido. They sing yay that swab yet yada mam yago. Your days one nayu nayavabi. El de bama to kanda padia valley. El de bama to kanda. Yazuavayashin gura miaga. Tandara ma madosa vude, a musoda machi vude, alunga swimu drivede. Tidiana be the gene, diahoni de siara ruga, the zainuila, a mudrila, a mudrivede, dajang bawa bawa, nandaraga. Sura mudodo digani, batanza de solo. Jesus sakwen yade. သဘောတည်တိအထွတ်သာသနာရေးနဲ့ယဉ်ကျေးမှုဝင်ကြီးဌာနသဘောတည်တိဗိမ္မာန်တော်ကြီးမှာလာရောက်ပြီးတော့ဟောကြားခွင့်ဂျေဇုဆက်ခွင့်ရတဲ့အတွက်အတိုင်းမသိဝန်တာပိဋိဖြစ်ပါတယ်။ဒါကြောင့်ဘုန်းဘုန်းတို့ကတော့တရားပွဲတိုင်းပွဲတိုင်းမှာဆွေတော်မျိုးတော်များလို့ယဉ်ယဉ်နီနီခေါ်လေးရှိပါတယ်နွေနွေထွေထွေဆွေတော်မျိုးတော်တို့ကိုခေါ်တယ်ခေါ်တဲ့အခါအလုံးတော်ပြည့်တဲ့ကြီးကဖျားလို့ထူရမယ်။
sin li bian byo bao yan ni khit ga internet khit ba khit ba lai internet khit so de tai me tadana ju ro song taka ro mya ga le ku internet ga ni pi do dai yai tu lo lip lwin tha de a kha ja do ta nai gan long pi rwin pi pa na yu kwe ma ya bu la ya de naw pi do တရားလူလာကြတဲ့ပုဂ္ဂိုလ်တော်တော်များများပေါ့ဓမ္မဂရုတွေအဖွဲလေးတွေအဲ့ဒီလိုမျိုးဖွဲပြီးတော့ line ပေါ်မှာတရားလေးတစ်ပုဒ်တတ်တော်14နှစ်အရွယ်ကိုရင်ကလေးမေတ္တာဂုံကြီးကိုရင်လေးဆိုပြီးတော့နိဗ္ဗာန်အစမြတ်တာနာတာကတော်တော်နာမည်ကြီးသွားတယ်တနိုင်ငံလုံးအနံသွားတယ်ပြည်သက်တော်တော်များများနာဖို့တရားလေးအဲ့ဒါတွေ့ရလိမ့်မယ်ထင်တယ်အဲ့ဒါဘုံတို့တတ်တော်14နှစ်သားအရွယ်ကဟောခဲ့တဲ့တရားလေးပေါ့အဲ့ဒါလေးကကိုယ်အဲ့ဒါလေးအကြောင်းပြုပြီးတော့လေတရားပွဲတော်တော်များများကိုလက်ခံထားတာပွဲပေါင်း10ကျော်လောက်တော့ရှိပါတယ်ပြည်တွင်းပြည်ပနေရာဌာနမြန်မာနိုင်ငံဒေသအသီးသီးလှည့်လေပြီးတော့သာသနာပြုအဲ့ဒါတချို့ကမေးတယ်ရှင်ဗျာတဲ့တပည့်တော်တို့အဲ့ဒီတရားလေးနားလိုက်ရတာသိပြီးတော့ပီတိဖြစ်တယ်အတန်ကတော့တူတယ်ဗျာတဲ့ခုအဲ့ဒီတုန်းကရှင်ဗျာကမဲမဲပိန်ပိန်ကလေးတဲ့ခုရှင်ဗျာကဝဝခန့်ခန့်ချောချောကြီးတဲ့အဲ့ဒါဆရာတော်ကကိုယ့်ကိုယ်ကိုအောက်ပြန်ငုံကြည့်ရတယ်နော်ငါအပေါ်မြတ်မြောက်တက်သွားပြီလားလို့အဲ့ဒါဘုန်းတို့ပြန်မိုင်းများစီးတဲ့ကားတွေတချာကြည့်ပေါ့လို့အာရဖက်စီးတဲ့လူတွေလင်ကရူဇာစီးတဲ့လူတွေဘာပဲစီးစီးပေါ့ကိုစီးတဲ့ကားကတော့လင်ကရူဇာတော့ဟုတ်ပါတယ်ဒါပေမဲ့မော်ဒယ်မြင့်သွားရင်ပုံစံတူသေးလားမတူတော့ဘာဖြစ်သွားလဲပုံပြောင်းသွားတာအဲ့ဒီလိုပဲလို့ငငယ်ကကိုရင်လေးပေါ့လို့ခုဆရာတော်ကမော်ဒယ်မြင့်သွားတော့ပုံပြောင်းသွားပြီလားဆရာမျိုးတော်များမော်ဒယ်မြင့်သွားတော့ဘာအဲအဲ့တော့ခုပုံပြောင်းစွာနဲ့လာပြီးတော့ဟောရတာเนาะအဲ့တော့မြဲလို့လားမမြဲလို့လားမမြဲလို့အရာအလုံးဟာเนาะရုပ်ခန္ဓာဆိုတာကအမြဲတမ်းဖောက်ပြန်နေတဲ့သဘောမဟုတ်လားရုပ်ဆိုတဲ့သဘောကဘာဖြစ်လဲဖောက်ပြန်တတ်တာအဲ့ဒါဖောက်ပြန်တတ်လို့ဘာလို့ခေါ်တော့ရုပ်လို့ဒါကြောင့်ခြေစလို့ရှင်တိပိတကတရမင်းကွန်းဆရာတော်ဘုရားကြီးလင်္ကာလေးကိုခြေခံကြောရုပ်ပြုပြီးတော့ဗုဒ္ဓဒေသနာနီးလိုင်းကြကြနဲ့ဒီကနေ့သူတော်ကောင်းများကိုဘုန်းဘုန်းတို့ယေရှုဆက်ဟောကြားပေးมาဖြစ်ပါတယ်
ladongale deyauteno ladwego gapo mabavu osa chini kodidi. Pianduaro le ladwego gapo mabavu osa chini kodidi. Labiro na madwa lege chenli dwema winji shenwe naunju dwege. ပြုံးရင်မဲ့ငူချဘူးရမလို့တော့သာလူလိုပါနဲ့ဘဝရင်ညုံကာကျိုးဆုံးခဲ့ကံကုန်မှုချုပ်လက်တွဲဖြုတ်ကတုတ်တုတ်စောလျင်ခရီးနေသည်အော်တို့လျင်ဧသည်ကြီးပါတကား အလုံးကြီးရုပ်ပေါင်းဆွေတော်မျိုးတော်များတို့ရထားတဲ့ဘဝကလူဘဝဘယ်ဘဝပါလဲလူဘဝဆိုတာကဘာနဲ့တူတုံးလို့ဆိုရင်ဘေးတိုင်းလူဘုံတဲ့လူဘဝဒီဌာနကြီးကလမ်းဘေးကဇယက်ကြီးနဲ့တူတယ်လူဘဝကဘာနဲ့တူလမ်းဘေးကဇယက်ကြီးနဲ့တူတယ်လမ်းဘေးကဇယက်ဆိုတာကအလုံးတော်တရားနာပေးသားပေါင်းသူတော်ကောင်းတွေရေသူ့ပိုင်နဲ့ငါပိုင်တယ်လို့ရှိသလားရှိပါဘူးဗျာလမ်းဘေးကဇယက်ဆိုတာကသူ့လဲမပ
ေဘူးလားဝင်တဲ့ပုဂ္ဂိုလ်လည်းရှိတယ်ထွက်တဲ့ပုဂ္ဂိုလ်လည်းရှိတယ်အဲ့တော့ဘေးလေးအများနဲ့သက်ဆိုင်နေတဲ့ဒီဘုံဆိုင်ဇယကြီးနဲ့တူတယ်တို့ရဲ့လူဘဝကြီးမှာလည်းပဲဝင်တဲ့ပုဂ္ဂိုလ်များကဝင်လာသလိုမွေးနေတဲ့ပုဂ္ဂိုလ်များကလည်းများစွာမွေးနေကြသလိုတနေ့တနေ့ထွက်တဲ့ပုဂ္ဂိုလ်ထွက်ခွာသွားတဲ့ပုဂ္ဂိုလ်တွေကလည်းများစွာမရှိဘူးလားရှိတယ်ဒါကြောင့်လာတော့ငါလေတယောက်ထဲတော့လက်တွဲခေါ်ကားပေါ်မှာပါဘူးဥစ္စာချင်းနေကိုတီတီရလာခဲ့တော့အဖော်ပါသလားမပါဘူးရွှေရင်ငွေတွေတိုက်တာဝိဉ္စီစိန်တွေပါရဲ့လားမပါဘူးတယောက်ထဲကိုတီလုံးလေးနဲ့လာရတာအဲ့တော့ဘဝဆိုတဲ့ဇာတ်ကလေးကပါဠိစာဘဝဆိုတာပါပါလေအဓိပ္ပာယ်ပြန်လိုက်ရင်ဘဝဆိုတာကဘဝဆိုတာကဖြစ်ခြင်းရှိရင်အလုံးစုံတရားနာပိသဘောင်းသရောကောင်တွေလောကကြီးမှာအရာနှစ်ခုကတွန်တွဲလို့နေတယ်ဖြစ်ခြင်းရှိရင်ပြတ်ခြင်းရှိမယ်ဖြစ်ခြင်းရှိရင်ပြတ်ခြင်းကိုတော့ပါဠိလိုဝရလို့ခေါ်ပါတယ်ပါဠိလိုဘယ်လိုခေါ်လဲဖြစ်ချင်းဆိုတဲ့ဘဝဆိုတဲ့ဖြစ်ချင်းရှိရင်ဝရဆိုတဲ့ပြတ်ချင်းကရှိအောင်မယ်ကြောင်းနဲ့အကျိုးဟာဆက်ဆက်မနေဘူးလားအကျိုးကောင်းမှအေးအကျိုးကောင်းမှအကျိုးကောင်းမှအကျိုးကလွတ်တဲ့အကျိုးတရားမရှိဘူးဒါကြောင့်အကျိုးဟာဆက်ဆက်ပြီးတော့နေတယ်ပေါ့ပြတ်ချင်းရှိအဲ့တော့ဘဝဆိုတဲ့ဖြစ်ချင်းဘုထုဇဉ်တတ္တဝါတွေကိုဘဝကိုတည်တည်ချာချာလိလသုံးသက်ကြည့်လိုက်တဲ့အခါကြတော့လောကကြီးဘဝတခုရလာပြီမိခင်ဝန်းထဲကပရိသန္တိနေပြီးတော့မွေးဖွားလာပြီဆိုတော့ဘိသိက်ကြီးဦးဝဲနဲ့လောကကြီးကိုဘာနဲ့စလာလဲငိုရင်းနဲ့စလာပုထုဇဉ်တတ္တဝါတိုင်းငိုရင်းနဲ့စလာရတာပဲခန္ဓာရထားတဲ့အတွက်ကြောင့်ခန္ဓာကသူလန်းစဉ်သူမသွားဘူးလားသူအလုတ်သူမလုတ်ဘူးလားလုတ်တယ်ခန္ဓာလန်းစဉ်ခန္ဓာအလုတ်ကဘာတွေတော့အိုရတာသူအလုတ်နာရတာသေရတာမအိုပါနဲ့မနာပါနဲ့မသေပါနဲ့လို့တားလို့ရပါမလားဘာဖြစ်နေလို့လဲသူအလုတ်သူလုတ်နေလို့သူလန်းသူရှောင်နေလို့သွားနေလို့ပဲဒါကြောင့်မိသေးလောကကြီးဟုတ်ပြီဘဝဆိုတဲ့ဖြစ်ချင်းစမှာငိုချင်းနဲ့စလာတဲ့တတ္တဝါတွေလောကကြီးကြည်လိုက်တော့
ဝရဆိုတဲ့ပြက်ချင်းနဲ့ကြုံကြပြီဆိုတော့ပုဂ္ဂိုလ်တ attva တော်တော်များများဟာပြုံးသေးနဲ့မဲ့သေးပဲဟာများငိုသေးတာနဲ့ရဲသေးတာကပဲဟာများတယ်ဩငိုသေးကများတယ်ဒါဖြစ်ရင်မေးတဲ့ရင်ဘဝဆိုတဲ့ဖြစ်ချင်းစမှလည်းငိုချင်းနဲ့စလာတဲ့တို့ဘဝဝရပြက်ချင်းနဲ့ကြုံလို့များဏီကုန်းချုပ်ပြီဆိုရင်လေငိုသေးရမယ်ရမယ်ပြန်ရမယ်ဆိုရင်ဘဝအရတော်ပါအရတော်ပါမလားဘဝအရတော်ခြင်းနဲ့ဘဝတွေလှခြင်းရတယ်ဆိုလို့ရှိရင်ကုသိုလ်တွေရှိရမယ်ဘာတွေရှိရမယ်အေးလမ်းဘေးကတူတဲ့ဇေယျကြီးနဲ့ဟုတ်လားဥပမာတူညီနေတဲ့ဟောဒီလူဘဝတဲ့တို့ရောက်လာခဲ့ပြီရောက်လာပြီဆိုရင်မိသက်ရေတို့များရဲ့ခန္ဓာကြီးဟာဘာနဲ့တူလဲဆိုဧည့်သည်နဲ့တူတယ်ဘာနဲ့တူလဲဆိုတာအင်ရှင်ဟုတ်သလားအင်ရှင်မဟုတ်တဲ့ဧည့်သည်ဟာအချိန်တန်တော့အိမ်ပြန်ရမှာပဲเนาะအချိန်တန်ပဲအဲ့တော့အိမ်တွေကတော့များစွာရှိတာပေါ့အိမ်တွေများစွာမရှိဘူးလားရှိတယ်ဧည့်သည်ရဲ့အိမ်ဟာများစွာရှိများစွာရှိပြန်ကျင်လေအပယ်လေးပုံကြီးတိဆောက်ထားတဲ့အိမ်ကိုပြန်ကျင်တာလားလူနဲ့နိဗ္ဗာန်သုံးတန်သောချမ်းသာမြင့်မြတ်တဲ့ဌာနတိဆောက်ထားတဲ့အစနဲ့ကိုယ့်အိမ်ကိုပြန်ကျင်တာလားဒါလေးဟာကိုယ့်ဟာကိုယ်ပဲရွေးချယ်ရမယ်နော်ဒါဆိုရင်အိမ်ရှင်မဟုတ်တဲ့ဧည့်သည်ဆိုတာအချိန်တန်တော့ဘာလို့မလဲအိမ်ပြန်ကြရမယ်တဲ့အဲ့ဒီလိုလေသဘောပေါက်ရမယ်ဟုတ်ပြီလားဒါကြောင့်လာတော့လက်တွဲခေါ်ကဘောမပါဥစ္စာချင်းဤကိုဒီဒီပြန်သွားတော့လေတယောက်ထဲနော်လက်တွဲခေါ်ကဘောမပါဘူးဥစ္စာချင်းဤကိုဒီဒီအပြီးတော့နာမသွားသေးခင်ချိန်လေးတွင်မှဝင်းကြီးရှက်နှဲ့နှောင်ကျိုးသွေကြပြည်သိခီးသွားနေတဲ့ဧည့်သည်များဟာကြည်လိုက်ကြအမေကဇေယျထဲမှာဝင်ပြီးတော့ကားဆောင်ရတယ်ခရီးသွားဖို့အတွက်ကားဆောင်ပြီဆိုတော့တဦးနဲ့တဦးတွေ့ကြဆုံရတယ်ပေါ့ဒါကြတော့တချို့ပုဂ္ဂိုလ်များဟာကိုယ်နဲ့မသိတော့ကလေးတွေနဲ့တယောက်နဲ့တယောက်မိဘလားအဲဦးဦးဒေါ်တော်ဖို့ဖြစ်တဲ့ဖြစ်ဝဲပြီးတော့ဘယ်သွားဘာလုံးမှလဲဘယ်ပြန်မှလဲအဆရှိသဖြင့်မိဖွဲ့ရင်နဲ့လောကကြီးမှာအကြည်ရင်းဆုံးတော့ဘာတွေဖြစ်ကုန်တော့အေးရင်ခုန်နေဒါတို့တွေခုန်ခဲ့ပြီးပြီပဲဟုတ်လားတိတ်တိတ်ကလေးနေကြတာဒါကြမပြောတော့အဲ့ဒီလိုမျိုးအကြည်ရင်းနေဆုံးရင်တွေခုန်ပြီးတော့မှလောကသန္တရာခရီးတွေတွေဧည့်တွေတွေအချင်းချင်းတန်ရောစဉ်နှောင်ပါနှောင်ကြိုးတွေတွေ့တယ်ဩခုအလုံးတော့ခန္ဓာဟုတ်လားဧည့်သည်ကြီးဧည့်သည်ဘာမှဒုက္ခံရထားတော့မှာဧည့်သည်နဲ့တူတဲ့ခန္ဓာကိုယ်ကြီးရထားတော့မှာကဲတန်ရောစဉ်နှောင်ကျိုးတွေတွေ့လိုက်ကြတာလူပုံဆိုတဲ့လမ်းဘေးဇယက်ကြီးထဲမှာဇနီးတန်ရောစဉ်ခင်ပွန်းတန်ရောစဉ်သားတန်ရောစဉ်သမီးတန်ရောစဉ်တို့လာတဲ့မြေတန်ရောစဉ်မြစ်တန်ရောစဉ်စီစဉ်ဥစ္စာတန်ရောစဉ်ဥပွဲတန်ရောစဉ်တွေမစုံဘူးလားတန်ရောစဉ်နှောင်ကျိုးတွေများစွာမတွေ့ရဘူးအော်အဲ့ဒီကြိုးပေါင်းများစွာနဲ့ဘေးသက်ရေတန်ရောစဉ်နှောင်ကျိုးတွေနဲ့လာပြီးတော့နာမသွားသေးခင်တဲ့ပြောကြည့်ပါဦးလာပြီးတော့နာမသွားသေးခင်ချိန်လေးတွေမှာဝင်းကြီးရက်နှဲ့နှောင်ကျိုးသွဲခဲ့နှောင်ကျိုးတွေသွဲလိုက်ကြတာအကြကြီးလားခဏဘောဝါဆိုတာအကြကြီးလားခဏလေးလားခဏလေးပဲဟုတ်လားအဲ့ဒီတခဏတာအချိန်လေးတွင်မှာပဲအိုးလာပြီးတော့နာမသွားသေးခင်အချိန်လေးမှာဘုန်းတန်ရောစဉ်သာတန်ရောစဉ်သမီးတန်ရောစဉ်အိုးမိတန်ရောစဉ်မြစ်တန်ရောစဉ်စီးစဉ်ဥစ္စာတန်နေဆုံးပြီးတော့တန်ရောစဉ်နှောင်ကျိုးတွေတွင်လိုက်ကြတာဒီလေလာပြီးတော့နာမသွားသေးခင်ချိန်လေးတွင်မှာဝင်းကြီးရှက်နှွဲနှောင်ကျိုးသွဲရပြုံးရဲ့မန့်ကိုချာပူရမလို့ဘာနေနဲ့အလိုမကြတော့ဒေါသဖြစ်တာပေါ့အလိုမကြတော့
dosa phit da bo lu chin lo a ri ji do lobha phit da bo lobha dosa ri phin man ma ti phit ni da ku su ri ko me me yo yo po po sa sa ni da ga a cha la moha la moha so da ga a wai sa bo moha so da ga e a wai sa da na di ha yi ri lwa mo tha de a twa chang be dai ye bawa khan da tan da ra ma a phan phan chin le ni ya da mo la da yang la bi ro na Wenjin Shenwen Nang Yu Dweke Pyongye Mengu Chia Puja Malu Dhoza Lulobane Pawaye Nyonga Jyotwe Kango Mucho Ladwe Pshogade Parele Kango Ladwe Pshogade Suramiromya Logaji ma be they a suya one dandry. Now we don't do it, dang it, the ming a jang do jang that way. Hola, Tao and the gozi unijare boguri, get young doyare, jang doyare, suro, Manashina, Iguna, Ilama, Tamija, lady, Biena, Shire, Koya, a toka lady, Koya, Wonder Wombo lady, you be the Yoni doja, Jangi doja, Yoni jang this long and she. ချင်းပျော်ပျော်ပါပါဆွေးနွေးကြတိုင်းမင်းကြလောက်ကိုင်းကြဆောင်ရွက်ကြចောင်းသားတွေဆိုလဲចောင်းသူတွေဆိုလဲစားတွေတင်ကြသူ့အလုံးနဲ့သူပျော်ပြီးတော့မနေကြဘူးလားပျော်ပါပါပျော်လိုက်မဲလိုက်ချစ်လိုက်မုံလိုက်အိုးအမျိုးမျိုးနဲ့အလုတ်ကိုစီနဲ့လုံမနေကြရဘူးလားဟုတ်တယ်မနေ့အရှင်နိုင်ကိုနိုင်ဆိုအလုတ်တွေလုံကဲညနေမိုးချုပ်ပြီးလေးနိုင်၅နိုင် ယုံစင်ခြင်းရောက်ပြီးကြောင်းစင်ခြင်းရောက်ပြီးဆိုတော့ဘလောက်ပဲချစ်ချစ်ဘလောက်ပဲခင်းခင်းဘလောက်ပဲလက်ချင်းတွေတွဲတွဲအချိန်တန်တော့လက်တွဲတွေဖြုတ်ရတာလားမဖြုတ်ရမှာလားလက်တွဲတွေဖြုတ်ရပြီကိုယ်အထုပ်ကိုဆွဲရပြီကိုလမ်းကိုလည်းပဲရှောက်ရပြီကိုအိမ်ကိုလည်းပြန်ရပြီဒီလေအဲ့ဒါလေးကိုပဲ ဉာဏ်ရင်လိုက်ရင်မမြဲခြင်းဆိုတဲ့အနိစ္စလေးပေါ်မလာဘူးလားပေါ်လာသလားမပေါ်သလားပေါ်လာတာပေါ့မမြဲခြင်းအနိစ္စလေးပေါ်လာပြီဆိုတော့နောက်မှဒုက္ခဆိုတဲ့ဆင်းရဲခြင်းဆိုတဲ့ဝိပဿနာဉာဏ်လေးလည်းပဲပေါ်မလာဘူးလားအနတ္တအရာအလုံးဟာကိုယ်ပိုင်လို့လားမပိုင်လို့လားအေးအဲ့ဒီလိုဝိပဿနာဉာဏ်လေးနဲ့ဆင်ခြင်းသုံးသက်ဖို့လည်းမလိုဘူးလားဒါကြောင့်မေးလိုက်ရင်ကဲအဲ့ဒီလိုမျိုးမို
နော်ပါတယ်လေကံကုံမိုးချုပ်အေးကံကုံနာဆိုတာမိုးချုပ်ထာနဲ့တူတယ်ကံကုံနာဆိုတာကလည်းမိုးချုပ်ထာနဲ့တူတယ်ကဲတို့ဒုဘလူဘဝတခဏရတာတဲ့ဧည့်သည်များဟာလူဘဝတတန်ကုံပြီဆိုရင်ထွက်ခွာရတော့မှာမို့လားကံကုံမိုးချုပ်လက်တွဲဖြုတ်ကတုတ်တုတ်စောလည်းရင်ခရီးနေသည်ဩတို့လည်းရင်ပြည်သက်ရေပါတွေတော့ဧည့်သည်တွေပါပဲအခြားလားဧည့်သည်လားဘာဧည့်သည်လဲဆိုရင်တန်တရာခရီးသွားဧည့်သည်ဘာဧည့်သည်ပါလဲဒါကြောင့်ပြည်သက်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးများကလည်းပဲမှတ်သားစရာကောင်းတဲ့တန်ဝေကရစရာလင်္ကာလေးတွေများစွာတည်ကုန်းပြီးတော့တပည့်တကားတကမများအတွက်နိဗ္ဗာန်လမ်းကိုရှောက်လန်းနိုင်ဖို့နိဗ္ဗာန်မျိုးကိုဥတည်နိုင်ဖို့ဘယ်မျိုးကိုဥတည်နိုင်ဖို့နိဗ္ဗာန်မျိုးကိုဥတည်နိုင်ဖို့တဲ့ပိဋကကြီးရင်မဂ္ဂင်ယဉ်ကြီးစီရမယ်ဘာယဉ်စီမယ်မဂ္ဂင်ယဉ်ကြီးစီရမယ်မဂ္ဂင်ယဉ်ဆိုတာကအခြားဆုံးမတာလားဖျားဆုံးမတာလားဖျားဆုံးမတာကအခြားလားသီလသမာဓိပညာလားဟုတ်တယ်သီလသမာဓိပညာဆိုတဲ့မဂ္ဂင်ယဉ်ကြီးကိုစီးပြီးတော့တတိပဋ္ဌာန်လမ်းကြောင်းကသွားရမှာเนาะဆွေတော်မြို့တော်များဘယ်လမ်းကြောင်းကသွားမလဲဧကယနောအယံဘိက္ခဝေမဂ္ဂောတ္တနံဝိသုဒ္ဓိယာအိုးတတိပဋ္ဌာန်လမ်းကြောင်းဆိုတာကနိဗ္ဗာန်ကိုသွားဖို့တကြောင်တည်းသောလမ်းเนาะတတိပဋ္ဌာန်မပါဘဲနဲ့အခြားလမ်းကြောင်းကသွားလို့ရပါမလားမရဘူးဒါကြောင့်အလုံးသောသူတော်ကောင်းများတန်ត្រာခေးသွားဧည့်သည်များမဂ္ဂင်ယဉ်ကြီးစီးပြီးတော့တတိပဋ္ဌာန်လမ်းကြောင်းကိုအယောက်လှမ်းဖို့မလိုဘူးလားလိုတယ်ဒါကြောင့်ပညာရှိစရာတော်ဘုရားကြီးများလည်းဆုံးမထားပါတယ်တဏီကွဲသေးနေသို့တကားကိုဒ
Tani gwe dhine dhu dhaka gu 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 ti huye te lai ba ne. Ni gwe ra jay miya le yem shen. Dhine yuwa da jay dhuwa ya wa le me ta maya wu. Ta lu ya ba ma la. Maya wu de. Ta jau mwe te chu ga li lo ka ji ma. Lu bo wa da gana ya la re chen li ma. Ku du gan chu bi li di kaun lu. Hola, now got a young lady, come here, or go, come to lady, labido yard, a chain lima, quay, oh, lobadi, tolari, mohari, luamu, bido. No, go, go, go. A young manari let town wabido. Ma uro may die, manaro may die, matiro may die, be they, kuzu diari, ma mimi yo, your bobo sasa, nijare boguri, loga mamiazo, mishiula. She day, be the yellow, Payadia, Langa, Yerana, Donda, Ganga, Jule, Hola, Maga, Bagua, Sude, the Canada, a duet. Be the Tatan, the Ralong, Doka, young man, a lonely, lonely, Jade, Boguri, or Logajima, Missula. She day, Dajam, be the lady, time be jib. Along the Rogamia, Sina Jibo, no? Since I belong, I don't charge Jabu Vade, Hola, Pega Jabu Ravale, no, you the mess with, now we got Yavale. You the mess with, eh? Now we got Yavu, Abiobiame, Alono Drogani, the Yeni be that of Shilly, Hobila, eh, a churro may you bow, no? Kesuji may a chain may you even 9 day. See what shying lung in the 9 day. ตาลมิรวยมะจะเก๋งกวยอีกัมมะลวยไนนาเวตะดิรวยอัญญันทาอัมมันตยาชาติมิกวยชื่อเรามีเรามาจ้าบุล่ะเออตะชู่จ้าจะไม่จ้าบุอะไร Kucing atau kucing yang beli, no. Oh, nenek lelaki je, babi isro. Ya kau di muri jual dia pun, no pun ni jalan, awak kamera ini. Nibu dia le, bapa ni yang kerawih ni sulu makan mal. Kau alam suji bau, kucing mayu berde le de nain de. Siwa syain langin de nain de. Tadami dwe eindang maja gengwe Iga malwe Tinaindawe Tadi dwe amyanta Amandaya shalimi gwe Ramya Ramya Tabo bau ye la Luru bawa ye tadang surat timye mushi Eri lu masih u baca garo biony raba niama mati ne kajaro bayam marari sih menewula. Lawse nari biony le soga je nari soga ni jaran loga masih ula. Do budu zin lu damia ye adat suraga kui dole masami san dole maguemi ne mi mati naimula. Yang bau naji mi swabaya. Siwi dambya di galosa di anege bananga di bensi di ziwa loga dhamme ani meidana na yere. Alonga di anabitha bandhura gandhi siwi dambya putu zinlu dhamya hapuya adhago. Pehata bewe mati amensura le di naimbamala. Yari veyoga bewe danari khansa bito di amensura le di naimbamala. Kalau sani di malanya di malah beni bejing be kalau mati ya mesurale di naima malah. Nabi do dia neki bana beri naima kau caya mesurale di naima malah. Kadi itu ayam meyau ya mesurale di naima malah. Eh ramadi naine ayari luar mudah re putu zinuye. Toye yadhare hori edhe ne dure khanaji go acho shishi dong chabu malo ula.
လူတွေပေးသေးဒါကြောင့်မလို့ဗုဒ္ဓဆုံးမတဲ့သီလသမားတွေပညာတရားတွေပြောပါအောင်အသေးမဟုတ်ခင်ဒါကြောင့်ပေးသေးတတိတွေအမှန်တတိတွေအမြန်ထားပြီးတော့အမှန်တရားတွေရှာဖို့မလိုဘူးလားလိုပါပြီပေးသေးသူများအတွက်လားကိုယ်အတွက်လားကိုယ်အတွက်တို့ရထားတဲ့ခန္ဓာကဘာနဲ့တူဧသည်နဲ့တူတာဘာနဲ့တူလဲအေးဧသည်ဆိုတာအချိန်တန်ရင်အိမ်ပြန်ရမှာပဲအိမ်ပြန်ရင်ငါ့အတွက်ဘာယူသွားမလဲငါ့အတွက်ဘာထားခဲ့မလဲဟုတ်လားအများအတွက်ဘာတွေထားခဲ့မလဲငါ့အတွက်ဘာတွေယူသွားမလဲကိုယ့်ကိုယ်ကိုတတိတွေအမြန်ထားအမှန်တရားတွေရှာဖို့မလိုဘူးလားလှုပ်တင်တာလှုပ်ရမယ်လှုပ်တင်လှုပ်ထိုက်တဲ့အလုပ်ဆိုရင်လောက်ရမယ်လှုပ်တဲ့လှုပ်တိုက်တဲ့အလုပ်ဆိုတာဗုဒ္ဓအဆုံးမနဲ့လားအခြားအဆုံးမနဲ့လားသဘောပေါက်ရဲ့လားဗုဒ္ဓအဆုံးမတွေနဲ့အလုံးသောဆွေတော်မျိုးတော်တို့အိမ်မှာမှန်မရှိဘူးလားမှန်မကြည့်ကြဘူးလားဘာလို့မှန်ကြည့်တာတော့အဲမဖြေတော့သူမှန်တော့ကြည့်တော့ကြည့်တယ်ဘာလို့ကြည့်မှမသိဘူးတဏ္ဍာလိမ့်ခြင်းလို့လဲလှခြင်းလို့ပေါ့တဏ္ဍာကလည်းဘာလို့လိမ့်လဲလှခြင်းလို့လိမ့်တာလေအဲ့တော့မှန်ကြည့်လိုက်တဲ့အခါကျတော့ကဲကိုယ့်ရဲ့မျက်နှာမှာအိုးမဲတွေပေနေမယ်အမိုက်တွေကပ်နေမယ်ညင်နွမ်းနေမယ်ဆိုရင်မှန်လေးကိုသုံးအားဖြင့်အမှန်တရားကိုမြင်ရတဲ့အတွက်ကြောင့်သုတ်သင်ရှင်လင်းဖယ်ရှားလို့မရဘူးလားရတာပေါ့ဒီကနေ့လည်းပဲဗုဒ္ဓရှင်တော်မြတ်ရဲ့သူတော်ကောင်းတွေမှန်ကြီးကြည့်လိုက်တဲ့အခါကျတော့ဩကိုယ်တန်တန်မှာပေးကြံနေတဲ့လောဘဒေါသမောဟစတဲ့ကိလေသာအမိုက်တရိုက်တွေကိုလည်းမြင်ပြီးတော့ဖယ်ရှားလို့မရဘူးလားဩဒါဆိုလို့ရှိရင်မိသားရဲ့မှန်ကိုကြည်သောအဖြစ်ကိုယ့်ရဲ့တဏ္ဍာမှာပေးကြံနေတဲ့အမိုက်တရိုက်တွေကိုမြင်ရတော့ဖယ်ရှားနိုင်တယ်လို့ပဲသူတော်ကောင်းတရားတည်ဟူသောမှန်ကြီးကိုကြည့်ပြီးတော့ကိုယ့်တဏ္ဍာမှာပေးကြံနေတဲ့မိသားရဲ့ညင်နွမ်းနေတဲ့လောဘဒေါသမောဟစားတဲ့ကိလေသာအကုသိုလ်အမိုက်တရိုက်တွေကိုလည်းဖယ်ရှားနိုင်အောင်ကြိုးစားဖို့မလိုဘူးလားလိုပါတယ်ဘုန်းတော်ကြီးတော့အခါတုန်းကတော်ဝင်ကြည့်ပြီးမှာတဲ့အခြားနေရာဌာနကကုံရောင်းကုံွယ်ကိစ္စနဲ့ကုံသွဲလုပ်ငန်းကြီးလုပ်ပြီးတော့လာခဲ့တဲ့တထေးကြီးတဦးရှိအဲ့ဒီတထေးကြီးကုံသွဲကိစ္စချလိုက်တော့မြေရေတွေကရှမ်းရေကြီးမှုတွေဖြစ်ပြီးတော့စင်မပြေတာနဲ့ပဲငါအခြေချပြီးတော့ကုံရောင်းကုံွယ်ကိစ္စတွေကိုလုပ်တော့မယ်ຫນွေမိုးဆောင်300ဆင်းတော့ကာလပတ်လုံးဒီမှာပဲငါအလုပ်လုပ်တော့မယ်ဆိုပြီးတော့သူ့ရဲ့လုပ်ငန်းနေနဲ့သူကတွေးပြီးတော့နေတာအဲ့ဒီရဲ့ချိန်မှာဘုန်းတော်ချက်ပါသခင်သဗ္ဗညုဘုရားရှင်ကိုတော်မြတ်ကြီးကလည်းပဲလောကမှာဘယ်ဝိနည်းအသတ္တဝါကိုခြွေခြွင်းရင်ကောင်းမလဲလို့သဗ္ဗညုတာမြင်ရင်သုံးသတ်တော်မူတဲ့အခါကျတော့ဩကြည်စံတရကကြီးသူကတော့သူ့ရဲ့အလုပ်တွေနဲ့သူပျော်နေလိုက်တာຫນွေမိုးဆောင်300ဆီကာလပတ်လုံးငါဘယ်လိုလုပ်မလဲ။ညလုံနေတာ Twitter စင်ကျင်နေတာသူ့အလုပ်တွေ။သေဖို့ကိုမေ့နေတာပဲတဲ့။ဗါတယ်လေ။အဲဒကာကြီးရဲ့အသက်ကိုကြီးလိုက်တဲ့အခါကျတော့လည်းပဲ9ရက်ပဲကြံတော့တယ်တဲ့။လူအသက်နဲ့ဆိုဘယ်လောက်ကြံ။9ရက်ပဲကြံတော့တယ်တဲ့။ဒီရက်ကနေတွက်လိုက်လို့ရှိရင်နောက်ခုနှစ်ရက်မြောက်တဲ့နေ့မှာဒီတကကြီးသေတော့မှာပဲမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကဩငါတကကြီးကသေခြင်းကောင်းတဲ့သေမှာဆွေတော်မြတ်တော်များဘာကသေခြင်းကောင်းတဲ့သေမှာဘာဖြစ်လို့သေခြင်းကောင်းတဲ့သေမှာတော့ဆိုရင်တရားမှန်ကြီးကိုကြည့်ပြီးတော့ကိုယ့်ရဲ့တဏ္ဍာမှာပေးကြနေတဲ့လောဘဒေါသမောဟစားတဲ့အကုသိုလ်အမိုက်တရပြီးတော့စင်ကြယ်တန်ရှင်းစွာနဲ့ကောင်းသောသေခြင်းနဲ့သေရမှာဖြစ်တဲ့အတွဲကြောင့်လှပါစွာဘဝကိုအရတော်တဲ့ဘဝကြီးမှာလှလှပါပါပြုံးသည်သေရမှာဖြစ်တဲ့အတွဲကြောင့်သေခြင်းကောင်းတဲ့သေမှာပါ။ဘာနဲ့သေမှာဩကုသိုလ်တရားတွေမိမိရောရောပေါ့ပေါ့ဆာဆာနဲ့ကဲလူဘဝတတ်တန်းဆိုတာကအာယုခေယနာကမ္မခေယနာဥဒိယခေယနာဥပိစေရကကမ္မုနာဆိုပြီးတော့အဘိဓမ္မာမှာ
မျိုးပြတယ်တဲ့အသက်ကုံလို့လည်းသိတတ်တယ်ဂံကုံလို့လည်းသိတတ်တယ်အသက်ကဏ္ဍဘာကုံလို့လည်းသိတတ်တယ်ဥပ္ပစီရကကံကြောင့်လည်းပဲသိတတ်တယ်ဟိုမီလေးထွင်းထားတဲ့မိကွက်ကလေးဟာနော်မိစာကုံလို့လည်းသိတတ်တယ်စီကုံလို့လည်းသိတတ်တယ်မိစာလည်းသိတတ်တယ်လေတိုက်လို့လည်းသိတတ်အိုးအကြောင်းမျိုးမျိုးကြောင့်မနိုင်ဘူးလား ဒါကြောင့်ဘုဒ္ဓဇင်တို့ရဲ့အသက်ဆိုတာလေအဲ့ဒီလိုပဲတည်မြဲမှုမရှိဘူးကိုကိုကိုအသက်တရားအထိမှန်းထားပေမဲ့လေတရားပြအောင်နေရပါမလားဒါကြောင့်မလို့မြတ်စွာဘုရားဆုံးမတယ်ကျမ်းမာငါတို့ဒီအသက်ဒီရွယ်ရောက်လာပြီတခါမှဆေးမထိုးဘူးသေးဘူးမလေးအလကားနေဆေးကန်းသွားနေတာငါတို့မြန်ဘယ်ဆေးကန်းမှမသွားဘူးပါဘူးဘလောက်ပဲကျမ်းမာပါတယ်ပြောပြောပေးသေးရင်နောက်ဆုံးအဲ့ဒီကျမ်းမာတဲ့သူဟာနာကျင်တ
ချိန်တန်တော့ပျော့သွားရတာနာသွားရတာပဲသဘောပေါက်ရဲ့လားဘလောက်ပဲအသက်ကြီးရှိပါတယ်အိုးကိုသက်ရှိဘွားသက်ရှိ90တရာပျော့နေစေကမှမဖြစ်သေးတရားဘူးလားကိုသက်ရှိဘွားသက်ရှိတို့တရားတာပဲသဘောပေါက်ရဲ့လားကျန်ဘလောက်ပဲကျမ်းမာနေစေကမူနောက်ဆုံးမှာတော့နာခြင်းနဲ့ဆုံးသက်တယ်လို့ဘလောက်ပဲသက်ရှိစေကမူမြည်သက်ရင်နောက်ဆုံးမှာတော့သိခြင်းနဲ့အဆုံးတရားသက်လို့ဘလောက်ပဲလဘယုံစင်နေနုပြိုနေစေကမူနောက်ဆုံးမှာတော့အိုရာခြင်းနဲ့အဆုံးတရားပါတယ်သဘောပေါက်ရဲ့လားအေးအဲ့ဒါတွေကိုမသိတဲ့အခါကျတော့ပြောခြင်းနိုင်ပြောမောခြင်းနိုင်မောကုသိုလ်တရားတွေမေးပြီးတော့နေတဲ့ပုံကောများဟာတည်တဲ့အခါကျတော့တည်ခြင်းစိုးကများလားတည်ခြင်းကောင်းကများလားတည်ခြင်းစိုးကများဆွေတော်မျိုးတော်များစကားရရင်သီးခံခွင့်လို့ပြီးနော်တရားဆိုတာကအချားကိုပြတာလားအမှန်တရားပြတာလားမခံနိုင်တဲ့သူဟာဘေးသိနိဗ္ဗာန်နဲ့တော့ဝေးနေအောင်ပါပဲအလုံးကျေတူအောင်ဆွေတော်မျိုးတော်များတရားကိုလက်မခံနိုင်တဲ့သူကနိဗ္ဗာန်နဲ့ဘာဖြစ်မယ်နိဗ္ဗာန်နဲ့ဝေဒနာများသံသရာများလည်းနေအောင်မယ်ဆိုရင်လောဘနဲ့သိပြိတ္တာပြီးဒေါသနဲ့သိငရေပြီးမောဟနဲ့သိသွားပြီအောင်တော့မြေလည်းလွယ်လွယ်နဲ့ကောင်းတဲ့ဘဝရနိုင်ပါဦးမလားမရနိုင်တော့ဘူးအဲ့တော့ရထားတဲ့တဘဝတခဏလေးတတ်ဖို့မလိုဘူးလားကဲဒါကြောင့်အလုံးလိုက်ဆိုလူပြည်လောကရောက်လာကြခဏအသက်ရှိမြည်သူကြိုက်ကြိုက်မကြိုက်ကြိုက်ဖျားကြိုက်အောင်နေဖျားကြိုက်မှလူဘဝမုတ်ချအစဉ်ပြေနေကောင်းသေးကောင်းနောင်လဲကောင်းအကောင်းဘဝဘောကနိဗ္ဗာန်ရရအကျိုးတွေဆွေတော်မျိုးတော်များတို့ရတာလေအဲ့ဒီနေတူတယ်ဟောဒီလူခန္ဓာကြီးရတာတဲ့ဘဝဆိုတာကအကြာကြီးလားခန္ဓာလေးလားခန္ဓာလေးရတာတဲ့လူဘဝတက္ကနာလေးမှမေးသေးရင်ဘယ်သူတွေကြိုက်ပြီးဖြစ်စေမကြိုက်ပြီးဖြစ်စေဗုဒ္ဓဘာသာမှလို့ရှိရင်ဗုဒ္ဓရဲ့သားတော်သမီးတော်များမှန်ရင်ဗုဒ္ဓဆုံးမတော်မူတဲ့သီလသမာဓိပညာတရားတွေကိုလိုက်နာကျင့်သုံးပြီးတော့ဖျားကြိုက်အောင်နေဖို့မလိုဘူးလားမြည်သူကြိုက်ကြိုက်မကြိုက်ကြိုက်ဘယ်သူကြိုက်အောင်နေမလဲသဘောပေါက်ရဲ့လားဖျားကြိုက်အောင်နေတဲ့ပုဂ္ဂိုလ်ဟာအခြားနဲ့နှီးမာလားနိဗ္ဗာန်နဲ့နှီးမာလားဩနိဗ္ဗာန်နဲ့ဤတဲ့ပုဂ္ဂိုလ်များရဲ့သိခြင်းကလည်းသိခြင်းစိုးဖြစ်မလားသိခြင်းကမလားသဘောပေါက်ရဲ့မာကြီးမြတ်စွာဘုရားရှင်ကိုတော်မြတ်ကဟိုမှာကုန်းတဲ့တကကြီးကိုသူမြင်တယ်လေဘုန်းတော်ကြီးမြတ်စွာဘုရားကဩတကကြီးကြီးစံခုနှစ်မြောက်တဲ့နေ့မှာ तू သိတော့မှာဒါကို तू သတိမရဘူး तू မသိဘူးသူလုပ်ငန်းနေနဲ့သူဩတွေးပြီးတော့နေလိုက်တာຫນွေမိုးဆောင်300စီကာလဘလုံးငါဘလို့အလုပ်တွေကိုလုပ်မယ်ဘလို့ကုံရောင်းကုံဝဲကိစ္စတွေလုပ်မယ် ਨੇ တွေးတာသိဖို့ထက်စဉ်းစားသလားနေလောက်ပဲတွေးတယ်နေရေးတွေးရင်သိရေးလည်းပဲတွေးဖို့ကိသိရေးအစဉ်တွေးပြီးတော့ယင်အေးအောင်ကြံကြစေလိုတယ်ဘာကြံကြစေလိုတယ်ဟုတ်တယ်နေရေးသေးရေးအစဉ်တွေးပြီးတော့ရ
jien e aung jan ya ze lo de tabaw paw ye la e ai do mien ya mien ya dai ma aya ya ma nga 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 ne nga lou ni lo phit ba ma la da yaung mien ya ma nga ma lou ne nan ni yo phit chou shu ya me pyo nan ni yo ba lou me tabaw paw ye la e boun do ji myat swa bya ga a da ti do Yaswabaya Niro Anana who may no mure anana anana aviation would on Yaji at Anova Magada Lima U Niwa Tizan the Gajiga Tony like that way the woo may need that do and nibu love doing it that day. Abamaro Abada Badam Bamaro Mizu no Badam Be they Miz Abamaro Amadam Badane, Kudu de Arima, Mimi Yoyo, Bobo Sasa, Mani Vene, Kudu, a lodi, who lodi them ya, Boda, Somare, Dila, the Mari Pina de Ari, who Sibu Buamia, Atu Nina Mia, Atu Nina Mia, Chane Nimala, Nivan and Nimala, Nivan and Nimave, Kudu de Arima, Mimi Yoyo, Bobo Sasa, Nini Yavisuino, Bamaro Mizu Novadane, Bawat Nandrama, Panka Hatli. The Bobawella, Kudo de Ari Mamami Busu in Obane, Navan Yajin, eh, a Jaume, Oyella, eh, Miasuaviaga, and Nido Anana Gomene, Anana de Humadagaji, Duboa, Nila Beduanida, please, who Temadabu, Eddie de Gaji, D Nigan is now Connie Emmy out the name of Tito Mari. မြတ်စွာဘုရားရဲ့မိန့်တော်မူတဲ့ဇာတ်ကိုကြားပြီးတော့ညီတော်အာနန္ဒကတရားကြီးကိုတနာလို့သွားပြောတာဗျတရားကြီးတဲ့နေလောက်ကိုပဲတွေ့မနေပါနဲ့သေဖို့ကိုလည်းထက်ထွက်စမ်းမှာကုသိုလ်တွေကိုလည်းမမေ့ပါနဲ့မြတ်စွာဘုရားကမိန့်တော်မူတဲ့တရားကြီးဒီရက်ကနေပြီးတော့နောက်ခုနှစ်ရက်မြောက်တဲ့အခါမှာတရားကြီးတော်မယ်ဆိုတော့တရားကြီးသိကြောက်သွားတာပေါ့မကြောက်ဘူးလား မြတ်စွာဘုရားမှားတာမမိန်ဘူးအမြဲတမ်းသစ္စာတရားကိုပဲဟောအခြားတရားဟောတာလားသစ္စာတရားပဲဟောတာလားသစ္စာတရားမှန်ကန်ဖြောင့်မတ်တဲ့တရားကိုပဲမြတ်စွာဘုရားဟောတယ်မိတ်ကြတော်မူတယ်အဲ့ဒါအနန္ဒသွားပြောတော့တခါကြီးတိတ်ထိတ်လန့်နဲ့တုံလုံးတယ်ပေါ့သူကလေသူ့ရဲ့ဘဝသူတွေးပြီးတော့မှငါဒီတိုင်း ရှိဘူးငါအတွက်ပါအောင်လို့ယူရမယ်ဆိုပြီးတော့မှရှိသမျှစီစဉ်ဥစ္စာတွေနဲ့မြတ်စွာဘုရားမှုရှိတဲ့တန်ကားတော်ရှင်သူမြတ်တွေကိုခုနှစ်ရက်ခွန်ပြီးပေးတယ်ဘယ်လိုလုပ်တယ်ခုနှစ်ရက်ခွန်လေးပြီးပေးတယ်စွမ်းစားရတဲ့လူတန်းဘွေရဖျားဖျားတွေကိုဆက်ကလူတန်းပြီးတော့ဘုန်းတော်ကြီးမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရဲ့တရားဓမ္မတွေနာရတယ်ကုသိုလ်တရားတွေမှာမမေ့ဘူး နေနဲ့နေရဲ့အတွက်လည်းလုံနေကြတယ်လို့တည်ရဲ့အတွက်ကိုလည်းပဲကြိုတင်ပြင်ဆင်အလုပ်လုပ်ဖို့အပ္ပမဒတရားဗာတရားပါလေအေးမြတ်စွာဘုရားဆုံးမတော်မူတဲ့ဒါနသီလသမာဓိပညာဝိပဿနာတွေနဲ့ဆက်ရှင်တဲ့ဗုဒ္ဓဟောတဲ့ဒေသနာတော်ကိုလည်းနာကြားလိုက်ရောမြေသိရေတခါကြီးကဖရာတရားသံဃာယရဏသုံးပါးတို့ရဲ့အပေါ်မှာဤဝါဝခိုင်မာတဲ့တရားတရား ပြည့်စည်တဲ့တရားတရားလားခိုင်မာတဲ့တရားတရားလားပုထုတရားဆိုတာကကုကြည်ညိုပေမဲ့တောကြကြည်ညိုခြင်းမကြည်ညိုဟုတ်လားဟောပြုံးလိုက်မဲလိုက်ငိုလိုက်ရီလိုက်ချစ်လိုက်မုန်းလိုက်အဲ့ဒါဘုလူစိတ်ပုထုဇဉ်တို့ရဲ့စိတ်အဲ့ဒီပုထုဇဉ်နေအဲ့ဒါကြောင့်ဒီမြဲလားအရိယာတို့ရဲ့သေခြင်းကဂတိမြဲတယ်ဝိပဿနာတရားနယ်ကိုရောက်အောင် ကတိမြဲဖို့အလုံးလုံးကြတာနော်သဘောပေါက်ရဲ့လားမြတ်ကြီးရဲ့ဒါနသီလသမာဓိပညာဝိပဿနာတို့ ਨੇ ဆက်ရှင်နဲ့ဟုတ်လားနေရဲ့အတွက်လည်းအလုံးလုံးရတယ်လို့သေရဲ့အတွက်လည်းကျိုးစတင်ပြင်ဆင်တတ်ဖို့တရားကောင်းတရားမြတ်တွေကိုနာကြားလိုက်တဲ့အခါကြတော့ဒေသနာတော်ရဲ့အဆုံးမှာတခါကြီးဒီဒိဋ္ဌိနဲ့ဝီစီကိစ္စကင်းပြီးတော့သောတာပတ္တိဖလေသောတာပတ္တိဖို့သို့ ပရိဒိဟိကောင်းစွာမသွေတည်တော်မူခဲ့ပါပေသတည်းဒါကြောင့်အလုံးသောဆွေတော်မျိုးတော်များလည်းပဲနေရဲ့အတွက်အလုံးလုံးကြသလိုဒုဘဝအတွက်ဟုတ်လားနေရေးရှိရင်လေတည်ရေးကဖြစ်ပေါ်လာအောင်ပါပဲတဲ့နဲ့ဒူလို့ပေါ့ဘာနဲ့ဒူလို့လဲ
ဒီလိုမျိုးဖြစ်နေတဲ့အဲ့ဒါဆိုတာအချိန်တိုင်းအိမ်ပြန်ရမှာပဲခန္ဓာကြီးရထားရင်ဘေးသက်ရင်မအိုပါနဲ့မနာပါနဲ့မသိပါနဲ့တားလို့ရပါမလားမရဘူးဒါကြောင့်ဒီအတွက်လဲအလုံးလုံးကြတယ်လို့ကုသိုလ်တရားတွေမှာမိမိရော့ရော့ပေါ့ပေါ့ဆဆမနေတဲ့အပ္ပမဒဆိုတဲ့တတိတရားကိုလက်ခံထားပြီးတော့သိအတွက်လဲကောင်းဘို့ ပြင်းစင်နိုင်ကြတဲ့သန္တရာခရီးစွာဧည့်သည်ဖြစ်နိုင်ကြပါစေနိဗ္ဗာန်တကားပေါက်ခေါသည့်တိုင်အောင်အေဂျန်သားရစွာဖြောင်ပြူးနိုင်ကြပါစေရှောက်လန်းနိုင်ကြပါစေလို့တောင်းဆိုပြုရင်းဧည့်သည်ပမ္မာဒုက္ခန္တာဆိုတဲ့တရားကလေးအိမြတွင်ဤကုန်းချုပ်ပါပြီအာလုံးတရားတို့တရားမြတ်တွေကိုလင်းမြန်စွာမျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သတည်း ပဇာသဗ္ဗဟံတုသူမင်္ဂလံဒုသင်တုဒုဂရေကမိန်ပူရင်တုသဗ္ဗပါရမိန်ပဇာသဗ္ဗကိုစီကိုငါကုတေသာ၌ပြောရသည်သောဇယံတုအိမ့်မယမကောင်းစွာမွေနှစ်သက်ကြည်သာအိဇာ၌ကြပါစေကုန်သတည်းသူမင်္ဂလာမင်္ဂလာကြသရေရှဝေလံသဖြင့်စံပွင့်ကြကုန်သည်ဖြစ်၍ ဟုတ်တဟံတုကောင်းစွာမောသောအလင်းရောက်၍ထားမြောင်လိုချနိုင်ကြပါစေကုန်သတည်းဒုက္ခရေကမယံပဲဒုက္ခရီကြာရောက်မြေကြောင်းမကောင်းခြင်းဆိုအာဟုသောဒုစရိုက်မျိုးကိုဒုသင်တုသူတော်လက်နှင့်တရားစပ်ဖြူဖြတ်နိုင်ကြပါစေကုန်သတည်းတဘာပါရမေလောင်းအလေးအဖြစ်ကောင်းရာသည့်သုံးပြာဇေလီပါရမီအပေါင်းအကျင့်ကောင်းကို ဥရင်တုတဆင်းတဆင်းမြင်တဲ့မြင်ရတဲ့ရင်အောင်မလင်းပုံသည်ဖြည့်ခြင်းနိုင်ရပါစေကုန်သတည်းဘုရားပြည်တော်တို့ယနေ့ညာချင်းရင်ကျင်းပအပ္ပတော်ဓမ္မဒါနဓမ္မဘူဇာထူတရားပေါ်ရဲ့ဓမ္မတပည့်ခန္ဓာ၌ ကုသိုလ်ပြုပါဝင်လူရန်ဓမ္မပူဇာလူတော်ငွေများစီရင်ကိုဘုရားတပည့်တော်မှာဖတ်ကြားဆောက်ထားဝင်ပြုတော်မူပါဗျာမာတီလူရှင်များဖြစ်ကြသည်ဥဝင်ဘုံမောင်တော်နှင့်နွယ်ဆိုတမိမတ်လဝင့်မေမတ်ဤချင်းပေတလမြို့နယ်ရန်ကုန်မြို့မိသားစုတို့ဤမာတီဓမ္မပူဇာလူတော်ငွေကြံမာတဲ့ခொနည်းသာသမီလူရှင်များဤဓမ္မပူဇာလူတော်ငွေ 7000 လေးတောင်ကျဆုစုပေါင်းဓမ္မပူဇာလူတော်ငွေ9600ဖြစ်ပါကြောင်းယုတ်တိ၄မြတ်စွာချောက်ထားအပ်ပါသည်ဗျာဆလေ၍ပေးအပ်လူရန်မြေဖြစ်ပါသည်ဗျာကျွန်တော်တို့ဆရာတို့ဘုရားဤကပိယကာရကအဖြစ်ကိုချောဥဇာလူတော်ငွေများအားလက်ခံရယူပေးနိုင်ပါယံလေးစားစွာပန်ကြအပ်ပါလေခင်ဗျာကျွန်တော်တို့မာတီလူရှင်များဖြစ်ကြသည် ဥဝင်ဘုံမောင်းတော်နှင့်နွယ်ဆိုတမိမတ်လာဝင်မိမတ်ဤချင်းမေတို့မိသားစုတို့မှာမာတီဓမ္မပူဇာလူတော်ငွေကြံမာတဲ့နှစ်တကွာစုစုပေါင်းဓမ္မပူဇာလူတော်ငွေ9800တောင်းလေးတောင်ကျပ်ကိုပေးအပ်လူရန်ပေးနိုင်ပါယံအပ်ပါတယ်ခင်ဗျာတာတုတာတုတာတု ตังกาโรเมตตะบังงา3900ดอกสิ9000ดอกสิกัดไปเนาะครับเดี๋ยวพี่รอยะนี้ญาณศีลเจ็บอัปปาโตธรรมดานาธรรมบูชาทุติยาบ่อยธรรมตะเป็นขันธ์นั้นเตยารณาจั่วอลุชินมีบ้าโยมญาณในตะกว่าเตยาฉิกขินดูรอศีลปริตตะบ้องโนอีกุตุก้องหมู่สุสุโตด้วยเสียรอศีลตุญญะมา เยเซชาอัญญะเวชิเมเวทนารมุวายันโยเตเลเมสวาชอกทาอะปาติเปียแกอะลงถึงไม่เยเซกว่าไกลนะเนาะแกอะลงไล่สวนไล่จ้ะอิดัมเมปัญญังอิดัมเมปัญญังโกฏิญาณัตตะ ปิสยออดุอาชินพยาตะบี้ดอโดอิ
အမျက်ဆုံးဖြစ်သောဓမ္မပူဇာသတ္တဝနဓမ္မဒေသနာသံဃာဒါနကုသိုလ်မင်္ဂလာအစပြသောဤကောင်းမှုတို့သည်တစ္ဆာသိနိုင်သောဘောရိညာဉ်ဤအထောက်အပံ့ဖြစ်ပါစေဖုရားဤကောင်းမှုအဖို့ဘာကကိုဘဝများစွာသန္တရာကယနေ့တိုင်အောင်ဆွေမျိုးမိဘတော်ဆက်ခဲ့ကြကုန်သောဟောင်းဘောဟောင်းဘွားဟောင်းဆွေမျိုးပေါင်းတို့အား၎င်းကြွလာသောမိန်းသာကိုမဆောင်ကြက်ကိုဆောင်နံပိမ့်မှန်တော်ဆောင်နံမျိုးဆောင်နံရွာဆောင်နံတော်ဆောင်နံတောင်ဆောင်နံအာဃာတဇုဘုံမဇုရုပ်ဇုနမျက်နကောင်းနပေါင်းတို့နေငရဲသနေယမမင်းနတုသနေတကြလူတို့သနေပြည့်ရှင်မင်းအားအမြအမြဝေယမဘုံ20ယမဘုံ20နတ်ဘုံ6ဘုံနတ်ဘုံ6ဘုံလူဘုံ2ဘုံလူဘုံ2ဘုံအပယ်4ဘုံအပယ်4ဘုံ32ဘုံ၌32ဘုံ၌ကျင်းလေကျဆာကျင်းလေကျဆာလဲ့လေ၍လဲ့လေ၍သွားလာကြကုန်သောသွားလာကြကုန်သောဝိနေယဒုက္ခိတာဒုက္ခိတာသတ္တဝါပေါင်းတို့အားကုသိုလ်အမြတ်အညီအမြတ်ဘုံဤဝေခါပါဘုံထိုတို့များစွာသတ္တဝါတို့သည်တပည့်တော်များ၏ကုသိုလ်ဘုဟုကြာတိကြ၍အမြရာ၍ကိုစိတ်နှဖျားကျမ်းမာကြသည်ချမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေသောအမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုကိုယ်တော်အမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုကိုယ်တော်အမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအာလုံးကုသိုလ်အမြတ်ထတ်တူရ၍ကိုစိတ်နှပြကျမ်းမာချမ်းသာစွာဖြင့်တသရှိကျမ်းမာစိတ်ချမ်းသာလူရဆန္ဒပြည့်ဝစွာတရားသူတရားမြတ်တွေကိုလေးမြန်စွာမျက်မှောက်ပြုလွယ်နိုင်ကြကုန်လေအလူရည်ဇက်လက်နှင့်မကွာလူတန်းကသာသနာပြုနိုင်ကြတဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေဆရာတော်ဘုရားပြည့်တဲ့သူနဲ့ပြည့်စုံကြပါစေကျွန်တော်တို့ဆရာတော်ဘုရားအားမေတ္တာပို့သကြရအောင်ပါခင်ဗျာဆရာဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေကိုယ်စိတ်နှဖျားချမ်းသာစွာဖြင့်ဆရာတော်
say sin ye kin ba se go sin ye kin ba se go say na pya chan da swa phin sya ro na wo ဝိပဿနာဌာနဂတိကအရှင်ဝိစိတ်တာဘိပါလဓမ္မစရိယအမေဆရာတော်ဘုရားမှာတရားတော်များဟောကြားခြင်းမြင်တော်မူမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ငါးရဲ့16လ2019ခုမှာကိုယ့်ရဲ့16လ2019နေ့မှာတော့ကျေးဇူးတော်ရှင်ပါမောက္ခကျိုးဆရာတော်ဘုရားကြီးမှာတရားရေးအေးအမြတ်ရှင်းများတိုက်ကြွေးဟောကြားခြင်းမြင်တော်မူမှာဖြစ်ပါတယ်ခင်ဗျာတရားတော်နာကြွယောင်းနိုင်ရပါယံ လေးစားစွာဖိတ်မှန်တကားပြုပါပါရခင်ဗျာလူရှင်မိသားစုများနေတော်ကကြွယောင်းလာကြပါတော့တရားချစ်ခင်ဥပဒေနမမိတ်ဆွေပေါင်းကိုယ်စိတ်နှပြချမ်းမှာချမ်းသာကြပါစေကြောင်းအထူးကျေးဇူးတင်စွာဇဘူပိပိမံတော်မှာဆုတောင်း